Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ပြီကျွန်တော် operator တွေအကြောင်းတွေကိုကျွန်တော် category ခွဲပြီးတော့ပြောလာတာအားလုံးပေါင်း9မျိုးရှိတယ်စုံပြီလားဆိုတော့ဟိုလိုအတိအကျကျပြောမယ်ဆိုရင်မစုံသေးဘာဖြစ်လို့လဲ operator သဘောတရားလုံးဆောင်ချက်တွေကကုတ်ရေးတဲ့အချိန်မှာအများကြီးပါတယ်ကဲရတော့ကျွန်တော်တို့က operator precedence ဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်ဆက်သွားမယ်ဟုတ်မလားကဲဘလို့အချိန်ဒီမှာကျွန်တော်တို့က operator precedence တွေကစကားပြောသွားပြီလဲဆိုတော့ဒီမှာကြည့်မယ် a equal to ကျွန်တော်ဗာထည့်မလဲဆို1 plus 2 and အမြောက်မယ်နော်4ပြီးမယ်ပြီးရင်အစားဟုတ်လားစားမယ်ပြီးရင်တော့9ကဲ operator ဒီမှာဘယ်နှခုစုံနေနော်3ခုစုံနေအပေါင်းရယ်အမြောက်ရယ်အစားရယ်ကဲကျွန်တော် run လိုက်မယ်နော် a sorry print print a ကဲ a ကိုထုတ်မှာဆိုအဖြေပါထွက်မလဲ1နဲ့2ပေါင်းပြီးမှ4ကိုမြောက်တာလား4နဲ့2မြောက်ပြီးမှ1ကိုပေါင်းတာလားဒါမှမဟုတ်8ကနေ4ကိုစားပြီးမှဆက်လုပ်တာလားဆိုတဲ့ပြဿနာတွေကိုနားလည်ဖို့တော့ကျွန်တော်တို့ဘာနားလည်ရမလဲဆို operator precedence ကိုနားလည်ရဘယ်ကောင်ပါဝါမြင်ဆုံးလဲဆိုတော့ present thesis ဟုတ်လား present thesis ဒီလေကျွန်တော်တို့အမြဲတမ်းမကြမ်းသုံးခဲ့တဲ့ဒီမှာတွေ့လား present thesis ဟုတ်မလားနောက်တော့ group လုပ်တဲ့ချိန်တွေမှာလည်းသုံးတယ်ဥပမာကျွန်တော်တို့ကဒီနေရာမှာဟုတ်မလားနှစ်နဲ့4ကိုအရင်မြောက်ချင်ပါတယ်ဆိုရင်နှစ်နဲ့4ကိုကျွန်တော်တို့က group ပြီးလုပ်လိုက်ရင်ဒါတော့ power မြင့်သွားတယ်ဒီကောင်အရင်လုံးဒီတိုင်းမဟုတ်ရင်တော့သူဒီအစင်တိုင်းလောက်သွားတယ်ဘလို့အစင်တိုင်းလဲကြည့်မယ်ဘလို့အစင်တိုင်းလဲဘယ်ကောင် power မြင့်ဆုံးလဲအရင်ဆုံး present thesis လောက်တိုင်းသူဒီ power မြင့်မယ်နောက်တစ်ခု function call operator ဒါလည်း function call ပဲ operator တစ်မျိုးနောက်တစ်ခုဒီမှာ h ဆိုတာ variable တစ်ခုဒီ square bracket နဲ့ဒီဘက်က full colon နဲ့ square bracket နဲ့တွေ့လား square bracket အတွင်းမှာ full colon ဒီ slide operator ရှိသေးရနော်အဲ့ဒါတွေရှိသေးရနော်ဟာဆိုအဲ့ဒါဘာလို့တက်မပြောရလဲရေးနဲ့တည်သွားလိုက်မယ်ရေးနဲ့တည်သွားလိုက်မယ် slide လုပ်တယ် twin တွေ list တွေadditional list တွေ tuple တွေမှာကျွန်တော်တို့ဘာလုပ်မလဲ slide operator တွေသုံးလို့ရမယ်နောက်တစ်ခု subscribe ဆိုလမ်းပြီးတော့ access လုပ်လို့ရတယ် list တွေမှာလုပ်တဲ့ပုံစံ okay အားလည်းအသေးစိတ်လာမယ်ပြီးရင် dot operator တွေတွေ့လား attribute reference တွေ့လား h dot attribute ဒါလေးကိုဘာလို့ခေါ်မလဲ dot operator လေးလည်းရှိတယ်နောက်တစ်ခုဒါရတော့ရှေ့မှာသင်ခဲ့ပြ exponent အမြင့်ဆုံး power အမြင့်ဆုံးကောင်ပဲကောင်တော့ exponent ဒီမှာဆို bit wide ဒီကောင် not နှစ်ခုရှင်းနေတယ် plus h minus h နှစ်ခုရှင်းနေတဲ့အချိန်ကျွန်တော်ကဒီမှာဒါဆိုရင်ဒါ line တစ် line မှာ operator တစ်ခုပဲထားတာဒါမှဆိုနှစ်ခုထားရင်ဘယ်ကောင်မြင်တာလဲဒီဘယ်ဘက်ကကောင်အရင်ဆုံးမြင်တာပဲဘယ်တူညာသွားမှာဟုတ်တယ်ဒီမှာဆိုရင်အမြောက်ရဲ့အစားရဲ့တကယ်ဆိုရင်သူက level 2ဟုတ်ပြီနော် level 2ဘိုးချုပ်ကြီးတွေကြီးပဲဒါပေမဲ့ဘိုးချုပ်ကြီးတွေဒီမှာသူကန်တာနဲ့သူမြင်နေတာပေါ့ okay မလားဟုတ်ပြီအဲ့ဆို left to right ဆိုဘယ်ကောင်မြင်ဆုံးတော့အမြောက်အမြင်ဆုံးဟုတ်တယ်မြောက်ပြီးမှအရင်ဟွာလုံးမှာokay မနော်ကဲပြီးရင်တော့အပေါင်းနဲ့နှုတ်မှာလည်းပဲကောင်းမြင်နော်အပေါင်းအမြင်နဲ့နှုတ်ကသူ့ထက်နေဒါပေမဲ့ level ကတော့တစ် level တည်းပဲ okay မနော်အဲ့ဒါလေးမှတ်ထားပဲ shift right ဒါလေး dd ဇာတ်လေးဒါကြည့်ထားလိုက်တော့ in not in is not ဟုတ်မနော်အနေဆုံးကောင်ပဲကောင်းလဲဆို lambda expression တဲ့အဲ့တင်ကလာကျွန်တော်တို့လာမယ် north h and ဟောဒီမှာ greater than less than greater than ပြီးတော့ north equal ဒီလားဒါလေးဒီပါတယ်လဲဆို operator presenter တကယ်ဒီပြဿနာလေးဒီ operator presenter ကြီးတော့မှန်းကြည့်ဒီပုံစံဆိုရင်ဒီ၃ခုတွေမှာဘယ်ကောင်အမြင်ဆုံးလဲအမြောက်အမြင်ဆုံးဖြစ်တဲ့အတွက်4 2 8မြောက်သွားတယ်ဒါမှ8ဖြစ်တာအမြောက်ပြီးရင်ဘယ်ကောင်အမြင်ဆုံးလဲအစားအမြင်ဆုံးအားကြောင့်ဒီ8ကို8နဲ့စားမယ်8/8ဆိုတော့ဘာဖြစ်သွားမလဲ0နဲ့1နဲ့ပေါ့နော်ဒီဖြည့်သေးသေးကြပေါ့1ထွက်လိမ့်ဟုတ်လားမဟုတ်လားဒီကောင်4ကြီးရလား run ကြည့်အောင်ဟုတ်နော်အဲ့လိုဖြစ်သွားမယ်2.z sorry ခဏလေးပါအတွက်မှားလား2.z ဟုတ်တယ်လေခဏလေးနော်ပြောတော့ကုတ် okay 4နဲ့8နဲ့8နဲ့8တယ်လီ8ဟုတ်တယ်လေ sorry အဖြေ8တယ်လီ8တယ်အကျွင်းတာ0ပြရနော် sorry အဖြေဒီနှစ်ခုအစင်းတိုင်းလောက်လိုက်ရင်အဲကြောင့်2ရတယ်1 + 1 2တင်းနေတော့လွယ်နေတယ်ဟုတ်နော် operator ပါတော့ present tense ကဲအဲ့ဆိုရင်ကဲကွာငါဒါကိုအရင်လုပ်ချင်တယ်ကွာဒီနဲ့ရင်လုပ်ချင်တယ်ဆိုရင်ဒါကိုခွင်းခတ်လိုက်ရင် present tense လုပ်တဲ့ကောင် group B လုပ်တဲ့ကောင်အရင်ဆုံးလုပ်သွားမှာဟုတ်ပြီနော်4နဲ့8နဲ့ကိုစားချင်တာအဲ့ဆိုအဖြေတစ်မျိုးထွက်လိမ့်မယ် run ကြည့်လိုက်ခုနက 2.0 မဟုတ်တော့ဘူးကြည့်တာ 2.0 ဟုတ်တယ်ပြန်တွက်ကြည့်လေဒါပါအရင်လောက်တာပဲမဲ့သူကစားတာမှန်နေတာဟုတ်ခဏလေးနော်ဟုတ်တယ်လေဒါလည်းမှန်နေရလေဟုတ်တယ်နော်4ကိုရှင်းနေတာ83လမ်းလေး3ညအရင်ဝင်အောင်တို့ဒီinteger ပဲပြလို့ကြတော့0ပဲအရင်ပြဟုတ်ခုနကအစားသိတာတော့ကျွန်တော်ဒီနာကို16ထား8တယ်လီ8 2 16နော်အဖြေဒီ
နှစ်ဖြစ်လိမ့်မယ်ဟုတ်နော်8နဲ့46ပြီးရင်ဒီကောင်က2နဲ့1နဲ့ပေါင်းနော်ဘယ်လောက်တော့မြောက်မှာဆိုတော့2မြောက်အရင်မြောက်မှာနော်ဒါကနေအရင်မြောက်မှာဆိုတော့2နဲ့4 4နဲ့1နဲ့ပေါင်းတော့9ထွက်လိမ့်မယ် range โอเคမလားအဲ့လိုလေးတွေကျွန်တော်တို့ဘာလုပ်လို့ရလဲစမ်းသပ်လို့ရတယ်တွေ့လားဟုတ်ပြီနော်ဒါစီကျွန်တော်တို့ဘာသင်ခန်းစာလဲဆိုရင် operator presenters သင်ခန်းစာရေမဟုတ်ပါဘူးဒီဇာတ်လေးကလည်းသတိပြုရမယ့်အချက်မှာပါလို့ကျွန်တော် beautify define အနေနဲ့ပြလိုက်တယ်โอเคနော် operator တွေရဲ့အစဉ်တိုင်းပါဝါမြင့်တယ်ဆိုတာကိုပြဒါဆိုရင်တကယ်ဆိုရင်ဒီကောင်အမြောက်က multiply ကမြင့်ပေမဲ့ဒီကောင်အရင်လုပ်ချင်တယ်ဆိုဘာလုပ်ပေးလဲ grouping လုပ်ပေးလိုက်အားကြောင့် present this is ကောင်းကြီးပဲပါဝါမြင့်ဆုံးပဲโอเคမလားโอเคအဲ့ဆိုဒီသင်ခန်းစာလေး operator present အဲ့ဆိုကျွန်တော်တို့ operator သင်ခန်းစာဒီမှာတင်သွားပြီ1 2 3 4 5 6 7 8 9 10 11 slide structure နဲ့ကျွန်တော်ပိတ်လိုက်ပြီပိတ်မယ်ကျွန်တော်ဒီနေ့မှာဘာလို့တခြားအရာတွေလည်းနမူနာပြခဲ့ဒီ base ကိုဘာလို့နမူနာနည်းနည်းပို့ပြလိုက်လဲဆိုရင် bit byte လေးနည်းနည်းနားလဲသိချင်โอเคမလားโอเคကဲအဲ့ဆို thank you ဗျာကျွန်တော်နောက်တစ်ခေါက်သင်ခန်းစာမှာထပ်ဒီတဲ့ sign နဲ့မြင်တဲ့ဟာကိုသွားတော့မယ်โอเค thank you ဗျာ